mami. Ai, phụ mình ní sốt sốt cái cầu mà đi phá nó xoay mất trong đoàn nè. Tu chẳng cũng thể tè ra đó, mà lê xin đi cũng thể tè ra đó. Tu chẳng thể ra đó. ညာမညာရောမနေ့စကတလောက်အကျိုးတင်တာညာနိုင်ပါမလားပေါ့နော်ဒါမဲ့လည်းညာချင်ရင်လည်းညာနိုင်တာပဲပေါ့နော်ဖိုင်ပါပြီးတော့ဟိုဘယ်လိုပြော making နေထဲမှာဆိုလို့ရှိရင်ပါပါတယ်ဟိုကျိုးနဲ့ဆွဲလိုက်တာတော့တကယ် weak နေပါပဲအပြင်မှာတိုက်တဲ့အတိုင်းမှာဒါမဲ့လည်းဟိုပြချက်အနေနဲ့လှအောင်လို့ဘုန်းတို့ slow ချရတယ်ပေါ့နော်အဲ့တော့ volume ဆန်သွားတယ်ပေါ့ထိခိုက်မှုကပို့ပြီးတော့ပြင်းထန်တယ်နော်။အဲ့လောက်တော့ပြောလိုက်မှာ။အဲ့အဲ့လောက်တော့ပြောလိုက်။ငိုရာအမြဲတည်းတော့ကြာတော့ငိုပြသေးတာ။အဲ့လို။မင်းကတည်ပဲတည်။ငိုပြသေးတာငိုပြသေးတာ။လူပဲတည်တာကျွန်တော်ကဘွာကြီးပါတည်ပါ။ဟာ just say ။ဘာလို့ပြောကြည့်လဲ။ရမ်းမေးတာပဲ။ထပ်ပြီးတော့လို့ပြောမလဲ။အခုမင်းမောင်တည်ပြီးသွားတဲ့နောက်ပိုင်းမှာထပ်ပြီးတော့လာမယ့်တန်ပိုကတော့ဒီနေ့ရောက်ပဲဖြစ်ပါလေ။ဒါကြူပြီးတော့ spoil လိုက်တာပေါ့နော်။ဟုတ်။အပြင်မှာတကယ်ပြည့်တယ်လို့ပဲ။ writer အဲ့လိုပြင်မှာတကယ်ပြည့်တယ်လို့ပဲနေရတယ်ဆိုတော့အဲ့လိုနေရတယ်နော်။မှန်ပါနော်။အဲ့မှာအကြည့်တစ်ချက်နဲ့ပြီးဆုံးသွား။ဒီတနေ့မှာပြေးမညာရင် writer ကိုညာမညာတော့မနေ့စကတလောက်အကျော်တင်တာညာနိုင်ပါမလားပေါ့နော်။ဒါပေမဲ့လည်းညာချင်ရင်လည်းညာနိုင်တာပဲပေါ့နော်။အဲ့ညာညာလည်းညာလည်းမညာဘူးပေါ့တခູ້တော့ဖြစ်လာမှာနောက်တော့စီတိုးရဲ့တိုးသွားနောက်ထပ်ဖွက်ထားတဲ့ဇက်ကောင်တွေလည်းပါလာပါသေးတယ်အဲထွက်လာအောင်ပါ special guest တွေတင်းတယ်လို့တော့မဟုတ်ဘူးဖြစ်တယ်တင်းတယ်လို့တော့ဖြစ်တယ်ဟိုခင်ကြီးဆိုဦးရဲ့သမီးလို့ပြောတယ်ဖြစ်တယ်ဒါပေမဲ့ပေါ်ပလိုက်ပြီထင်တဲ့အတိုင်းပေါ်ပေးလိုက်လို့ဘယ်လိုပြောရလဲဆိုတော့ကျွန်တော်ဒီရင်သွေးရကြတော့အဲ့လိုဟိုခံမန္တာထပ်ပို့ပြီးတော့စိတ်ခံစားချက်တွေပို့ပြီးတော့ပြင်းထန်လာနိုင်တယ်အဲ့ဒီခုတော့ပြောနိုင်တယ်ဘာလို့လဲဆိုတော့ဟိုချိုးဟာတွေကကြာဒီလိုဖြစ်မယ်လို့ဟိုပရိသတ်ကိုပြပြီးတော့မဖြစ်တာမျိုးတွေလည်းပါပါတယ်ဆက်တော့အဲ့လိုမျိုးလှည့်ထားပြီးတော့ဒီထပ်ပို့ပြီးတော့လေးနဲ့တဲ့ဒီထပ်ပို့ပြီးတော့မိုက်တဲ့ဟာတွေလှည့်ထားတာရှိဒီရင်သွေးဆိုတဲ့အထိပ္ပယ်ဖွင့်ဆိုချက်မှာအဲ့ဒါဟိုဘသူမိဘဘသူသားသမီးဆိုတဲ့ဟာတွေလည်းပေါ်သွားတာရှိပါတော့အဲ့တော့နောက်ထပ်ကြံတဲ့ရင်သွေးလေးတွေကြံသေးတယ်ပေါ့နော်အဲ့ဒီအဲ့တော့နောက်ထပ်ကြံတဲ့ရင်သွေးတွေကဘလောက် deep ဖြစ်တဲ့ခံစားချက်တွေနဲ့ပရိသတ်ကိုထပ်ပြီးတော့မယုံမရဖြစ်အောင်မလဲဆိုတာဒါဆက်လက်စောင့်ကြည့်ပေးပါလို့ဟုတ်အဓိကကတော့ဘယ်လိုပြောမလဲဟို quality ဘိုင်းကိုပို့ပြီးတော့မြင်လိုက်တာပါဒါပုံတော့ဒီလိုလေးဘောပြန်လို့လဲဆိုအဲ့လို second mind ခဏလေးဖြတ်ခနဲကြည့်ဖို့အတွက်ကိုတနေကုန်နီးပါပေါ့နော် grain joy တွေနဲ့လေချာအချိန်ကုန်ခံပြီးတော့ဟိုအပင်ပန်းခံပြီးတော့ရိုက်ကူးထားတာဖြစ်ပါတယ်ပြီးတော့ဟိုဘယ်လိုပြော making နေထဲမှာဆိုလို့ရှိရင်ပါပါတယ်ဟိုကျိုးနဲ့ဆွဲလိုက်တာတော့တကယ် weak နေပါပဲအပြင်မှာတိုက်တဲ့အတိုင်းမှာဒါပေမဲ့လေဟိုပြချက်အနေနဲ့လှအောင်လို့ဘုန်းတို့ slow ချရတယ်ပေါ့နော်အဲ့တော့ volume ဆန်သွားတယ်ပေါ့အဲ့တော့နောက်နောက်နေမှာအဲ့ဟိုဝေဖန်တဲ့ပြဿနာတွေလည်းအများကြီးရှိတယ်အဲ့လက်ခံတဲ့ပြဿနာတွေလည်းရှိတယ်ပေါ့နော်အဲ့တော့ဘုန်းကအခုဒီ comment တွေအားလုံးဟိုတေချာတလေးတစားဖတ်တယ်အဲ့ကိုယ့်ရဲ့အားနည်းချက်တွေကိုနောက်ကားတွေမှာအမားနည်းအောင်လို့ထပ်ထပ်ပြီးတော့ပြုပြင်ပြီးတော့ပိုကောင်းတဲ့ဇက်ကွက်တွေနဲ့ထပ်လာခဲ့ပါမယ်လို့ဟုတ်အဓိကကတော့ပင်မန်းတာပေါ့နော်အဓိကသူပေါ့သူကကြာဒီလိုဒီလမောင်းရင်းကနေပြီးတော့ grain joy တွေဆွဲတဲ့ကကြသူ့ကိုစောင့်ဆွဲတဲ့အချိန်မှာဆိုလို့ရှိရင်သူဒီမှာ damn နေဖြစ်တယ်ပေါ့နော်ဟိုအဲ့နောက်ပြီးရတဲ့ကကြအောက်ကဒီမှာဟိုနည်းနေဟိုခင်းထားပေမဲ့လည်းဟိုနည်းနည်းပါပါတော့ထိကြိုက်တယ်ရတော့ရှိတာပေါ့ဒါမဲ့လည်းဟိုဘယ်လိုပြောမလဲပရိသတ်တွေအတွက်ဟိုတန်နဲ့ဟိုကြိုက်တဲ့ဟိုနည်းကြိုက်တယ်ဆိုရင် reset တစ်ခုရတယ်ရတာဖန်နီးရချုံနဲ့ပေါ့နော်ဟုတ်ဒါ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 
story ပေါ့เนาะအဲ့မှာမမမဒီသားအားကြံခဲ့တယ်အဲ့နောက်ပိုင်းမှာကျတော့အခုမင်းမောင်လည်းထေသွားပြီဆိုတော့ဒီသားနဲ့ဆက်တွေ့မှာလားဆက်မတွေ့ဘူးလားပြီးရင်ဒီသားရဲ့ဘေးမှာထူးချွန်ရှိသေးတယ်ထူးချွန်နေရအောင်ဘယ်လိုတွေချိန်မလဲပေါ့အဲ့ဒါကြီးထက်လာအောင်ပါပါကြံပါသေးတယ်အပိုင်းနေအများကြီးကြံသေးပါမတ်တရတော့ကျွန်တော်တို့ဒီရှိပါတယ်အများကြီးပေါ့เนาะအဓိကတော့ဟိုဘယ်လိုပြောမလဲအဲ့ရိုက်ကူးလုပ်တဲ့အချိန်မှာတော့တန်ငယ်ချင်းလည်းဖြစ်တော့လေကျန်တဲ့တယောက်ဟိုတန်ငယ်မင်းနဲ့
ใช่ป่ะอ่ะอำนาจยานี่ก็ใช่ป่ะครับจ้าวจ้าวอ่ะเลยจนไอ้ตะคันตะคันตะคุนตะคุนเปียวปูตู่ตลอดตลอดเส้นได้อยู่ตลอดเส้นได้ไปหรอเสร็จไปตัวอ่ะสกาเอี้ยนเมียนน่ะตู่ก็ဆိုလို့ရှင်ไอเดียทิ้งเนี่ยเฉยมาอ่ะทูจูนโฟโลช็อตโฟโลช็อตだแม้ตัวเซนนี่เนี่ยတွေ့ว่าလို့ရှင်ใหญ่กว่าจ้าวใหญ่กว่าซะไม่เปียวหรอเดตู่ขะเหมียตู่ขะเหมียไอ้หลูตะซินตะซินปี้ว่าอยู่ဆိုလို့ရှင်ไอ้หลูใหญ่จ้าวว่ะได้ไหมล่ะยาติอูรู้ว่าแลปูเลยพี่ดาบงโนดิยายกูนี่ดิอตันไม่ยามาဆိုလို့แอร์คอนเปิดตารูปังกาเปิดตารูရှိတဲ့အခါကျတော့ပူပူလောင်လောင်ညာနေမှာသူ့မှာဒေါသတွေထွက်ရတာပေါ့เนาะကိုလိုချင်တဲ့ဒရုမတိမချင်းအောင်လဲသူကလှုပ်ပေးရသေးတယ်သူအစားဆုံးလှုပ်ပေးပြီးတော့မှဒရိုက်တာမကြိုက်ဘူးပြောတယ်သူကပြန်လောင်ရသေးတာဆိုတဲ့အခါကျသူလည်းအများကြီးဟိုပစ်မန်ပစ်မန်ပါတယ်ဟိုဘယ်လိုပြောမလဲဟိုအရန်စူညံနေဆိုတာကျတော့ဟိုသူ့သူ့ရဲ့ဟိုဒီစင်ဒီရဲ့ character ပေါ့เนาะအပြည့်မသွန်းဆက်မဟုတ်ဘူးဒီစင်ဒီဒီအာဟိုစင်ဒီဆိုတဲ့လူကသူကဟိုသူထင်ရဆိုင်တဲ့လူမျိုးအဲ့တော့ तू လိုချင်တာမှမရဘူးဆိုလို့ရှင် तू ဘက်ကကြည့်ရင် तू အကုန်ပန်းတယ် तू तू site ကနေ तू အတားနဲ့ကြည့်မယ်ဆိုလို့ရှင်ဒီတသက်လုံးဖေးမလို့နေလာတယ် तू ရဲ့တသက်လုံးဒီအိမ်ကူလို့ तू ခိုင်းဆရာလူလို့မြင်လာတယ်ခင်ငိုင်းကရုပ်တရကြီး तू ဖေးရဲ့သမီးဆိုကြီးဖြစ်လာတယ်ဒီချိန်မှာ तू ရဲ့ပောက်ကွဲလာတယ်ဒေါသအဲ့အဲ့ဒီချိန်မှာမမတို့ကအရန်စီစိတ်နေမှတ်လို့ဆိုပြီးတော့ဟိုဥငယ်ဟိုဝင်းင်းဖြစ်နေတဲ့အချိန်မှာနောက်မနိစစ်ကရောက်လာတယ်အားလုံးထဲမှာတပြည့်ပြည့်နဲ့ तू ကဟိုဖယ်ဖယ်ထားတယ်ပေါ့နော်နောက်ဆုံး last time ဘူအနေနဲ့မင်းမောင်ကဟိုမသေးခင်မှာ तू ပြောရတဲ့စကားရှိတယ်နေရတာစကားဆိုင်ဆိုင်ကမျိုးစစ်မာဆိုပြီးတော့ပြောသွားတဲ့အချိန်မှာသူ့ရဲ့ဟိုဖြစ်သွားတဲ့ item တွေပေါ့ဆက်လာပါအောင်မယ်စင်ဒီဘာတွေဆက်ဖြစ်အောင်လဲဆိုတာရှိပါသေးတယ်ရှိပါသေးတယ်တော်တော်မိုက်တယ်တော်တော်မိုက်တယ်သူပြစ်မလဲဆိုတော့ကျွန်တော်နောက်ပိုင်းမှာအဲ့လိုခုနကပြောသလိုမျိုးပေါ့ပိတ်သက်ခံမဲထားသလိုပြစ်မလာတာတွေအဲဖြစ်လာတာတွေအထင်မှတ်ထားတာတွေအများကြီးလာတယ်ဒါပေမဲ့ဒီအပိုင်းမှာတော့ဒါမိမသေးသွားရဲ့ပုံမှာကျွန်တော်အပြောင်းတော့သူဖြစ်မှာဖြစ်တယ်ဒီကျွန်တော်ကပြောသွားတော့မှာမဟုတ်ဘူးကျွန်တော်စိတ်မကောင်းဖြစ်နေတာကျွန်တော်ရဲ့ထိခိုက်မှုကပို့ပြီးပြင်းထန်တယ်နော်အဲ့လောက်တော့ပြောလိုက်မှာအဲ့လောက်တော့ပြောလိုက်ငိုရာအမြဲတည်းတော့တော့တော့ကြာတော့ငိုပြသေးတာအဲ့လိုမင်းကတည်ပဲတည်ငိုပြသေးတာငိုပြသေးတာလူပဲတည်တာကျွန်တော်ဘွာကြီးပါတည်ပါအာ just say လာမမဒါကဟိုဒါအခုဒါဘုံတို့ဒီဆယ်ပိုင်းကျော်ပြီးွားတဲ့အချိန်မှာဒါအရှိတံပိုးတစ်ဖြတ်ပေါ့နော်တစ်ဖြတ်စာဒီနောက်ဂျန်နဲ့နောက်ထပ်12ပိုင်းကျော်လောက်ဂျန်သေးတယ်အဲ့12ပိုင်းကျော်မှာဆိုလို့ရှိရင်အဲကိုမင်းမောင်မရှိတော့ပြီမဲ့ကိုမင်းမောင်နေရာမှာအစားထိုးဖို့အဲလူတွေကိုမင်းမောင်လိုပဲချက်တက်တဲ့အကြည်တက်လေးတွေထပ်ပြီးတော့ရောက်လာပါအောင်ပါအဲ့တော့ဒီအကြည်တက်လေးကဒီနှစ်ယောက်ထဲကဘယ်သူကအကြည်တက်လေးဖြစ်မလဲဘယ်သူကအနောက်တက်လေးဖြစ်မလဲဆိုတော့ဒါဆက်လက်ဆောင်ကြည့်ပေးကြပါလို့ဟုတ်ဒီရင်သွေးကိုအားပေးကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးကြပါဦးကျွန်တော်တို့ဒီပြည်သက်အတွက်အကျိုးရှိစေမယ့်အရာလေးဒီကမှအများကြီးကျွန်တော်ပုံဖော်ရိုက်ကူးထားပါတယ်ကြိုးစားထားပါတယ်โอเคပါအဘုံတို့ရဲ့ဒီရင်သွေး series လေးမှာမိဘနဲ့သားသမီးရဲ့ဈားလေးကခံစားချက်တွေဟိုဟိုပေါ့နော်ဟိုကိုတနေ့မိဘဖြစ်လာရတဲ့ဘုံအများနဲ့အဲ့ဒီကားကိုရိုက်တဲ့အချိန်မှာ message တစ်ခုပေးစင်တာကမိဘတွေကိုကဘယ်နေရာကိုဒီရင်သွေးဖြစ်လာရင်ကိုကဘယ်မိဘမှာပေါက်ဖွားမယ်ဆိုပြီးတော့ရွေးချယ်လို့မရကိုကမိဘဘယ်လိုပုံစံဖြစ်မယ်ဆိုတာတော့ကိုကပုံစံသွင်းပြီးပြောင်းလဲလို့ရတယ်ပေါ့နော်ဒီ message လေးနဲ့ဒီ series လေးကိုရိုက်ကူးတာပါအဲ့တော့ဒီ series လေးကိုကြည့်ပြီးသွားလို့ရှိရင်ဒီအိမ်နာမပြူရသေးတဲ့လူတွေရင်သွေးလေးတွေဆိုလို့ရှိရင်တနေ့မိဘဖြစ်လာတဲ့အချိန်မှာဘလို့ပုံစံမျိုးနဲ့ရှေ့ဆက်ရှောက်မလဲဆိုတဲ့ message လေးတစ်ခုရရင်ကျေနပ်ပါပြီအဲ့တော့ဒီကားလေးကိုတေချာကြည့်ပြီးတော့အပေးဝေဖန်တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်သူကျော်ဟုတ်ကဲ့ဟောပေါ့အခုလိုမျိုးပေါ့နော်မထင်မပန်းနဲ့ဟိုတကုံအားပေးတဲ့အတွက်ကြောင့်လည်းရန်ဝမ်းသာပါတယ်ပြီးတော့နောက်ထပ်အပိုင်းပိုင်းတွေမှာလည်းရင်ခုန်ပြီးတော့ဆက်ကြည့်ပြပါအောင်လို့ပြောပါမယ်နော်